ဆက်လက်ပြီးတော့သတင်းစာမားတွေကိုတင်ပြပါမယ်ဥရောပကိုရောက်နေတဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာမြောက်အတလန်တိတ်စာချုပ်နေတူအဖွဲ့ခေါင်းဆောင်တွေနဲ့ထိပ်သီးဆွေးနွေးပွဲအပြီးမှာဥရောပသမဂ္ဂမဟာမိတ်နိုင်ငံတွေနဲ့အင်္ဂါနေ့ကတွေ့ဆုံပါတယ်။ရုရှားသမ္မတဗလာဒီမီယာပူတင်နဲ့တော့ဒီကနေ့တွေ့ဆုံတာပါ။ VOA အင်ပြူတော်သတင်းတောက်ပက်စီဝီဒါကူဆာဝါရာဆွစ်ဇာလန်နိုင်ငံဂျနီဗာမြို့ကနေပေးပို့တဲ့သတင်းကိုကိုသားညူဦးပြောပြပေးပါမယ်ရှင်။ဗြိတိန်နိုင်ငံမှာကျင်းပတဲ့ G7 ကမ္ဘာစစ်မှုထိပ်သီးခုနှစ်နိုင်ငံရဲ့ထိပ်သီးဆွေးနွေးပွဲအပြီးမှာတော့သမ္မတဂျိုးဘိုင်ဒန်ဟာမြောက်အတလန်တိတ်စာချုပ်နေတူအဖွဲ့ခေါင်းဆောင်တွေနဲ့ဘယ်ဂျီယံနိုင်ငံဘရာဇဲလ်မြို့မှာထိပ်သီးဆွေးနွေးပွဲကျင်းပခဲ့ပါတယ်။မြောက်အမေရိကနဲ့ဥရောပကြားစီးရေးမဟာမိတ်ဆက်ဆံရေးပို့ပြီးတော့ခိုင်မာအားကောင်းအောင်တည်ဆောက်သွားဖို့နေတူအဖွဲ့ဝင်နိုင်ငံ30ကကတိပြုခဲ့ကြပါတယ်။ Especially at a time when authoritarian regimes like Russia and China စီးမျိုးတွေကိုအခြေခံတည်ဆောက်ထားတဲ့နိုင်ငံတကာဥပဒေတွေကိုရုရှားနဲ့တရုတ်လိုမျိုးအာဏာရှင်အစိုးရတွေကချင်းချောက်နေချိန်မှာအခုလိုမဟာမိတ်ဆက်ဆံရေးကအရေးကြီးတဲ့အကြောင်းနေတိုးအဖွဲ့အတွင်းမှူးချုပ်ယန်စတိုဒန်ဘတ်ကပြောသွားတာပါဒီကနေ့ဗိုလ်တုံးနေ့ရုရှားသမ္မတပူတင်နဲ့တွေ့ဆုံဖို့ရှိနေတဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကတော့တရုတ်နဲ့ရုရှားအစိုးရတွေကိုတုံ့ပြန်ကင်တွယ်တဲ့နေရာမှာမဟာမိတ်တွေရဲ့ထောက်ခံမှုရဖို့အတွက်တနင်္လာနေ့ကကျင်းပခဲ့တဲ့နေတိုးထိပ်သီးဆွေးနွေးပွဲမှာရောအင်္ဂါနေ့ EU ထိပ်သီးဆွေးနွေးပွဲမှာပါကြိုးစားခဲ့ပါတယ် Russia and China are both seeking to drive a wedge in our transatlantic solidarityအတ္တလန်တိတ်ရဝန်းနိုင်ငံ၏အကြာသွေးကွဲအောင်လုပ်ဖို့ရုရှားနဲ့တရုတ်နိုင်ငံစလုံးကကြိုးစားနေတာပါစိုက်ဘာတိုက်ခတ်မှုတွေတိုးမြင့်လှုပ်ဆောင်လာနေတာတွေ့နိုင်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့ရဲ့မဟာမိတ်ဆက်ဆံရေးကတော့ခိုင်မာအခြေတည်ပြီးသားပါစိုက်ဘာတိုက်ခတ်မှုရွေးကောက်ပွဲစွပ်ဖက်မှုနဲ့ဩဇာချက်ထွင်ဖို့ကြိုးစားမှုအပါအဝင်ရုရှားရဲ့လှုပ်ဆောင်မှုတွေကိုတညီတညွတ်ထဲဆန့်ကျင်ကန့်ကွက်သွားကြဖို့မဟာမိတ်နိုင်ငံတွေကြားမှာသဘောတူကြပေမဲ့တရုတ်နိုင်ငံနဲ့ပတ်သက်လို့တော့ကိုယ်လက်ချက်တွေရှိပါတယ်ပြည်သူသမ္မတအမ်မနူအယ်မက်ခရွန်ကတော့တရုတ်နဲ့ဆက်ဆံရေးဟာစီးရေးမဟာမိတ်နီတိုးရဲ့ဘောင်ကိုကျော်လာနေတာမဟုတ်လို့ညီညွတ်တဲ့အကြောင်းပြောပါရတယ်။ Il est économique, il est stratégique, il est de valeur, il est technologique. ဒါကစီးပွားရေးမှာပြောကစံတန်ဖို့နည်းပညာရပ်တည်နေပါဆိုင်တဲ့ကိစ္စပါ။စိန်ခေါ်မှုတွေအများပြားရှိပြီးသားဖြစ်နေတဲ့နီတိုးအဖွဲ့အတွက်ဒါနဲ့ပတ်သက်ပြီးတော့မကွဲလွဲသင့်ပါဘူး။ American သမ္မတဟောင်းဒေါ်နယ်ထရမ့်လက်ထက် American သားပထမဦးစားပေးဖြစ်ရမယ်ဆိုတဲ့၄နှစ်ကြာမူဝါဒနောက်ပိုင်းသမ္မတဂျိုးဘိုင်ဒန်ရဲ့နိုင်ငံဆောင်ထက်သွင်းစဉ်းစားချဉ်းကပ်တဲ့မူဝါဒကိုတော့ဥရောပခေါင်းဆောင်အားလုံးကလက်ခံကြပါရယ်။ထရမ့်ကတော့နီတိုးအဖွဲ့ကိုအလုံးမဖြစ်တဲ့အဖွဲ့တစ်ခုလို့ဝေဖန်ခဲ့သလိုကုန်ကြစရိတ်တွေကိုလည်းအမေရိကကပဲအများကြီးပေးနေရတယ်ဆိုပြီးတော့ပြစ်တင်ခဲ့ပါရယ်။ weil wir doch ein neues kapitel aufschlagen အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့ကျမတို့ဆက်ဆံရေးစာမျက်နှာတင်ဖွင့်လှစ်နိုင်ခဲ့ပါရယ်။စတက်လာကလေးကနေတူးအဖွဲ့နဲ့ပတ်သက်တဲ့အမေရိကန်ရဲ့ပြတ်သားတဲ့ရည်တည်မှုကိုရှင်းရှင်းလင်းလင်းပြောခဲ့တဲ့သူပါကပေးနဲ့ဥဒုယာတီပြောင်းလဲမှုဆိုင်ရာကိစ္စတွေအပါအဝင်ကြိုတင်မှန်းဆကောက်ွယ်နိုင်တဲ့ချင်းချောက်မှုတွေနဲ့ကမ္ဘာလုံးဆိုင်ရာရှင်ပြိုင်မှုတွေကိုအတူလက်တွဲညှိနှိုင်းအပြေရှာရေးရည်ရွယ်တဲ့နေတူး2030လုံခြုံရေးတက်ကိုအခုထိပ်သီးဆွေးနွေးပွဲမှာမဟာမိတ်နိုင်ငံတွေအကြားချမှတ်နိုင်ခဲ့ပါတယ်ဒါပေမဲ့လည်းအငင်းပွားလာနေတဲ့အရာတွေကလည်းရှိနေသေးပါပဲလို့ Chatham House အဖွဲ့ကလေလာသုံးသပ်သူ LS Billon ကပြောပါတယ်There are still contentious issues on the table and this summit ညင်းပွားစရာကိစ္စတွေကတော့ရှိသေးပါပဲဒီထိပ်သီးဆွေးနွေးပွဲကသူတို့ဘလို့အတူတကွပူးပေါင်းသွားမလဲဆိုတော့အခြေခံလမ်းညွှန်ချက်မဟာဗျူဟာစဉ်းစားချက်တစ်ခုကိုအစ်တစ်ဖန်ပြန်ဆဖို့မဟာမိတ်တွေသဘောတူကြတဲ့အစပြုအစ်စ်မှအမေရိကနဲ့နီတိုးတပ်ဖွဲ့တွေအာဖဂန်နစ္စတန်နိုင်ငံကနေပြီးတော့စက်တင်ဘာလ17ရက်နေ့နောက်ဆုံးထားပြန်လည်ဆုတ်ခွာမဲ့ကိစ္စကိုလည်းမဟာမိတ်ခေါင်းဆောင်တွေဆွေးနွေးခဲ့ကြပါတယ်အမေရိကန်သမ္မတဘိုင်ဒန်ကတော့တူရကီသမ္မတရီဆက်တေယက်အာဒိုဝါနဲ့တီးခြားတွေ့ဆုံခဲ့ပါတယ်တူရကီနဲ့အမေရိကန်ဆက်ဆံရေးကတော့တူရကီအစိုးရကရုရှားထံကနေပြီးတော့ S-400 မစ္စိုင်းကာကွယ်စနစ်ဝေယူတာအပြင်2020နာဂူနိုကာရာဘတ်စစ်ပွဲမှာအာမေးနီးယားနဲ့တိုက်ခဲ့တဲ့အာဇာဘိုင်ဂျန်ကိုထောက်ခံခဲ့တာနဲ့စီးရီးယားမှာထိုးစစ်ဆင်ခဲ့တာတွေကြောင့်ဆက်ဆံရေးအေးနေခဲ့တာဖြစ်ပါတယ်သမ္မတဘိုင်ဒန်ဟာရုရှားသမ္မတနဲ့ဂျနီဗာမြို့မှာမတွေ့ခင်ဥရောပခေါင်းဆောင်အနေနဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်ခင်ဗျာ